ကဲအားလုံးပဲမင်္ဂလာပါနော်ဒီကျွန်တော်မိတ်ဆွေတွေကိုကျွန်တော်မြောက်ပြီးမှာကျွန်တော်ဒီထမင်းပေါင်းပေါ့နော်ဒီကောင်ပါဝါမလာဘူးပေါ့နော်ဒီကောင်ပါဝါမလာဘူးဆိုတော့ကျွန်တော်တူတူကြည့်လိုက်အောင်နော်ဒီကောင်ဘာဖြစ်လဲဆိုတော့ထမင်းပေါင်းလေးပြင်ပုံပြင်နည်းလေးပေါ့နော်တော်တော်များများကကျွန်တော်ဒီထမင်းပေါင်းလေးပါကျွန်တော်ရှင်ပြတ်လို့ရှိရင်လည်းလှုံ့ပစ်လေးရှိရပေါ့နော်တောင်းဒီအသေးဖွဲကိစ္စလေးတော့ကကျွန်တော်တို့ဒါပြန်ပြင်လို့ရတယ်ပေါ့နော်ထမင်းပေါင်းလေးတော်တော်များများကျွန်တော်ပြန်ပြင်သုံးလို့ရပါတယ်နော်ဒီကတော့ကိုပြန်သုံးလို့ရတယ်ထမင်းပေါင်းလေးအခုဒီကောင်ဆိုလို့ရှိရင်ကျွန်တော်ချက်ဖွင့်ကြည့်မယ်နော်ဒီကောင်ပေါင်းမလာဘူးပြောတယ်နော်โอเคဒီကောင်လုံးပါဝါမလာဘူးနော်ပါဝါမလာဘူးဆိုလို့ရှိရင်ကျွန်တော်ပထမဆုံးဆင့်နေတယ်ကျွန်တော်တို့ကဒီကောင် plug ကိုယူဆင်ပါနော်ကျွန်တော်ဒီ plug ကိုအရင်ဆင်မယ်ပထမဆုံးဆင့်နေတယ်ကျွန်တော်သူဖြူကောင်းလားမကောင်းလားကျွန်တော်အရင်ဆင်မယ်နော်โอเคဒီဖြူလေးတစ်ချက်ထုတ်ပြီးတော့ကျွန်တော်ဖြူလေးတစ်ချက်ဆန်းကြည့်လိုက်ဖြူကောင်းမကောင်းပါနော်ဖြူကောင်းမကောင်းကျွန်တော်မီတာနဲ့ကျွန်တော်ဆက်စစ်ကြည့်ဟုတ်တမီစနေနဲ့ပါစနဲ့ကျွန်တော်ဆင်မယ်နော်ဖြူလေးကိုအရင်ဆင်မယ်ကျွန်တော်ဖြူကောင်းမကောင်းโอเคဒီကောင်ဖြူကောင်းနေဆိုရင်ကျွန်တော်တို့ကပထမဆင့်ကျွန်တော်ဆင်လို့ပြီးပါနော်ဒီကောင်โอเค plug ကိုကျွန်တော်ပြန်တက်လိုက်မယ်အခုဒုတိယဆင့်အနေနဲ့ကျွန်တော်တို့ကဒီထမင်းပေါင်းရဲ့ကျွန်တော်ဒီထမင်းပေါင်းကိုထိုးတဲ့ plug ကောင်းကိုကျွန်တော်တို့ချက်စစ်ကြည့်ရနော် okay sorry ကျွန်တော်ဒီကောင်တစ်ချက်မီးဝင်မှုကျွန်တော် dustbin လေးနဲ့ဆန်းကြည့်ရအောင် okay ဒီကောင်မီးရှိရနော်မီးဝင်တယ်နော် okayဒီကောင်မီးဝင်နေဆိုရင်ကျွန်တော်တို့ကဒီ plug မှာကျွန်တော်တို့ပြဿနာမရှိဘူးပေါ့နော် okay တတိယဆင့်နေတယ်ကျွန်တော်တို့ကဝင်းပေါင်းကိုကျွန်တော်တို့အရင်ဆုံးအနောက်ကဖုံးကိုကျွန်တော်ဖွင့်ကြည့်မှာပေါ့နော်ထမင်းပေါင်းကကျွန်တော်ကြည့်ရတယ်မဲနေရပါတော့ဒီလိုမျိုးမဲနေရဆိုလို့ရှိရင်ဒီလိုမျိုးကျွန်တော်ဘာကြောင့်ဖြစ်လဲဆိုလို့ရှိရင်ထမင်းပေါင်းတွေကကျွန်တော်တို့ထမင်းပေါင်းကိုကျွန်တော်တို့ထမင်းဆန်ဆေးရတော့ပါဆန်ဆေးပြီးွားရဆိုလို့ရှိရင်ကျွန်တော်ဒီမှာရေဒီမှာဒီဘေးပတ်လည်မှာရေချန်တယ်နော်ကျွန်တော်တို့ဒီရေကိုပြောင်းတုပ်ပေါ့နော်ကျွန်တော်တို့ထမင်းပေါင်းအမြန်ပြက်လေးရှိတာတွေကကျွန်တော်တို့ဒီမှာထမင်းပေါင်းတွေမှာဒီမှာရေချန်တယ်ဒီမှာရေတန်းလန်းဖြစ်တယ်ရေချန်တဲ့ဥစ္စာနဲ့ကျွန်တော်ဒီတရုပ်ထည့်လိုက်တယ်ထည့်လိုက်လို့ရှိရင်ကျွန်တော်တို့ကဒီရေကဒီ coil မှာတွားပြီးတော့ကျွန်တော်ဒီအပူချိန်နဲ့ကျွန်တော်တို့ဒီမှာတွားပြီးတော့မဲသေးတာပေါ့နော်ပြောမယ်ဆိုလို့ရှိရင်တွားပြီးကျွန်းသွားတာပေါ့နော်ပြောမယ်ဆိုရင်အဲ့တော့ဒီ coil လေးလည်းဒီ coil လေးလည်းကျွန်တော်တို့ပြတ်တယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်ကြာသွားလို့ရှိရင်ပေါ့နော်ဒီကောင် short ဖြစ်တတ်တယ်ပေါ့နော်ဒီရေဘေးမှာရေရှိလို့ရှိရင်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီတွင်းထဲမှာဒီ coil ရှိရဲကျွန်တော်ဒီမှာဖြူတွေပါရှိရဲကျွန်တော်တစ်ချက်စစ်မယ်နော်ဒီကောင် okayတော်တော်များများထမင်းပေါင်းပြက်လို့ရှိရင်တော်တော်များများလှုပ်ပြစ်လေးရှိရပါတော့လှုပ်ပြစ်ပါနဲ့ကိုယ့်ဘာသာကိုပြင်လို့ရပါနော်ဒီကောင်လေးအချိန်ခဏလေးပဲပေးရပါတယ်နောက်ပြီးတော့ဒီကောင်ပြင်လို့ရှိရင်ကျွန်တော်သူပစ္စည်းကအဲ့လောက်သေးမကြီးဘူးပေါ့နော်ပြောလို့ဆိုโอเคဒီကောင်မှာကျွန်တော်အခုတွေ့ရတယ်မဟုတ်လားဒီရေနဲ့ရှိတယ်ဒီနဲ့တုံးလိုက်โอเคတော့မှာဒီမှာ
ကျွန်တော်ဒီကောင်ဒါဖြူပေါ့နော်ဒီကောင်ဒီဖြူရှိရတယ်ဟုတ်လားကျွန်တော်နီးကဆွဲပြအောင်နော်ဒီကောင်လေးဒီကောင်ဖြူပေါ့ဒီကောင်ဒီကောင်လေးကဒါဖြူပေါ့နော်ဒီကောင်လေးကဒီဖြူကိုကောင်းမကောင်းကျွန်တော်တစ်ချက်စစ်ကြည့်မယ်နော်ကျွန်တော်နံပါတ်1ကကျွန်တော် plug ကိုစစ်မယ်နံပါတ်2ကကျွန်တော်ဒီ plug ကောင်းကျွန်တော်စစ်မယ်မီးဝင်မဝင် okay ဖြူကောင်းတယ်ဆိုလို့ရှိရင်ကျွန်တော်ဒီ plug ကောင်းစစ်မယ်ကျွန်တော်ဖြူကောင်းတယ်ဆိုလို့ရှိရင်ဒီ plug ကောင်းစစ်မယ်စစ်ပြီးသွားလို့ရှိရင် okay ဒီကောင်လည်းကောင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဖုန်းဖွင့်ပြီးတော့အနောက်ကဒီ twin ပေါင်းရဲ့ကျွန်တော်ဒီဖြူကိုလာစစ်မယ်နော်ဒီကောင်ထဲမှာလည်းဖြူရှိရနော်ကျွန်တော်ဒီဖြူလေးကျွန်းနေရင်လည်းဖြစ်တတ်တယ်အခုကျွန်တော်မြင်တာဒီဖြူလေးကဒီမှာမဲနေရောနော်ဒီကောင်ကျွန်တော်ကျွတ်မှုများကျွန်တော်ဒီကောင် display နဲ့ကျွန်တော်စမ်းကြည့်မယ်နော်ဟောနဲ့ club meter နဲ့ကျွန်တော်ချက်စမ်းကြည့်မယ်ဒါ meter နဲ့ချက်တိုင်းကြည့်မယ်ဒီကောင်နော်โอเคဒီဖြူကျွန်းနေဒီဖြူကျွန်းသွားရင်နော်ဒီဖြူချော့ဖြစ်သွားရင်โอเคကျွန်တော်တို့ကဒီဖြူလေးကိုဖြုတ်လဲလိုက်မယ်နော်ကျွန်တော်ဒီဖြူလေးကိုဖြုတ်လဲလိုက်ဖြူလေးကိုဖြုတ်လဲလိုက်ရင်တရားရင်တော့ကျွန်တော်ကိုဖုန်းဖြစ်သွားလာမှာနော်ကျွန်တော်တို့တကယ်လို့ဒီ coin short မဖြစ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီဖြူလေးဖြုတ်လဲလိုက်လို့ရတယ်ဒါတော့လေကျွန်တော်ရှိမှာအဲ့ဖြူကကျွန်တော်မရှိတဲ့အတွက်ကျွန်တော်ဒါရေကတစ်တာဖြူပေါ့နော်ကျွန်တော်ဒီကောင်လေးနဲ့ကျွန်တော်တက်ပြလိုက်မယ်နော်โอเคဒီကောင်ရဲ့ဖြူပုံစံလေးကဒီကောင်လေးနော်โอเคကျွန်တော်ဒီကောင်ချက်ဖြုတ်လိုက်မယ်โอเคဒါသူ့တွင်းနေဖြူပေါ့နော်ဒီကောင်မှာဘယ်လောက်ရှိလဲကျွန်တော်ကြည့်လိုက်ပေါ့နော်ဖြူမှာဖြူ250ပို့တန်းအမီယာโอเคကျွန်တော်ဒီကောင်နဲ့ကျွန်တော်စားထိုးလိုက်မယ်နော်ဒါသူ့ဖြူတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ဒီကောင်နဲ့စားထိုးလိုက်မယ်နော်တော်များတွင်းပေါင်းလေးတွေပြတ်သွားလို့ရှိရင်နှုတ်ပြလို့ရှိရင်တွင်းပေါင်းတွေမီးမလာတော့ဖြစ်ဖြစ်ပေါင်းမလာတော့ဖြစ်ဖြစ်တော်တော်များတော့နှုတ်ပြလို့ရှိရပါတော့နှုတ်မပြပါနဲ့တော့သုံးလို့ရပါဘူးနော်ဒီကောင်မှာပစ္စည်းကနည်းနည်းဆဆမပါဘူးကျွန်တော်ဒီထမင်းပေါင်းနေရနော်
Okay ကျွန်တော် solve လုပ်ပြီးပြီเนาะခဲsolve လုပ်ပြီးဆိုတော့ကျွန်တော်ဒီကောင်ရှက်စမ်းကြည့်ပါเนาะ Okay para thu lại nhé. Okay. Okay, di mana jadi siap kunci mana? Kalau sana jangan tinggal di mana. Nah, wayar ini mesti mana? Okay, jadi siap kunci. Okay, siap kunci. Okay, good. Power line, no? Jangan. Okay, ni power ni jangan piala sini belum kita no. Jangan di fuel itu kujang, no? Di fuel itu kujang. ဒီဖြူလေးတစ်ခုမှကျွန်တော်ဘလောက်မှမရှိဘူးเนาะအလုံးလုံးရှိမှဒီဖြူလေးကျွန်တော်ဝင်နေဆိုရင်အလုံးလုံးရှိမှ1000ပတ်ဝန်းကျင်လောက်ပဲရှိမှာเนาะဒီကောင်လေးကเนาะအလုံးလုံးရှိမှာပေါ့เนาะအဲဒီကောင်လေးဖြုတ်လဲလိုက်အောင်လည်းကျွန်တော် twin ပေါင်းတစ်လုံးလုံးကျွန်တော်ပြန်သုံးလို့ရပြီပေါ့เนาะ Okay good ဒီလောက်ဆိုလို့ရှိရင်ကျွန်တော်ချင်းကြီးကိုနားလည်သဘောပေါက်လို့ထင်ပါတယ်เนาะဒီနေ့တော့ဒီလောက်ပါပဲเนาะဘိုင်ဘိုင်ပါ